စစ်ဘူတန်းကိစ္စလေးပါပဲစစ်ဘူတန်းကိစ္စကတော့ရှားမဟုတ်ဘူးလာမဲ့အဲမနက်ပြန်28ရက်နေ့ပြီး28နေ့ရစပြီးတော့တနင်္လာရီဘက်ကလူတွေကတော့တနင်္လာရီဘက်ကလူတွေကတော့စပြီးစစ်ဘူတန်းကိစ္စနဲ့စပြီးတော့စစ်ဘူတန်းကိုဆေးစစ်ခံဖို့စပြီးလို့သိရတယ်ဗျမနက်ပိုင်းအဲ28ရက်နေ့ကြာရင်စပြီးတမနက်တပတ်ခါပေါ့28ရက်နေ့မှာ28ရက်နေ့ရနေပြီးတော့30ရက်နေ့မှာတနင်္လာရီတိုင်းနေ့ရအချို့တွေကိုစစ်ဘူတန်းကိုစပြီးတော့ခေါ်တယ်ပေါ့ဗျဘယ်နေရာလဲဆိုတော့ဒဝဲတက်နေမိတ်ဘိတ်တက်နေဘုတ်ပြင်းတက်နေကော့တောင်းတက်နေအစရှိတဲ့တက်နေတွေမှာအဲအဲ့တက်နေတွေမှာစစ်မှုထမ်းဆောင်မှုအတွက်ကိုကျမကြီးစစ်ဆေးဖို့အတွက်တက်နေဆေးရုံတွေမှာစပြီးတော့28 29 30 3ရက်ကျော်မှာကျမကြီးစစ်ဆေးခံမှုလုပ်မယ်အဲကျမကြီးစစ်ဆေးခံမှုလုပ်မယ်အဖွဲ့တွေကလည်းအဲသူတို့ကျမကြီးစစ်ဆေးခံမှုလာတဲ့ချိန်မှာလည်းဒီအစားတောင်းနေထိုင်ရင်းအုပ်ချုပ်မှုကိစ္စတွေစီစဉ်ဆောင်ရွက်ဖို့ကိစ္စတွေပြင်ဆင်နေကြပြီသိရတယ်အဲ့တော့ဘာပြောစစ်မှုထမ်းဆောင်ရေးကိစ္စကပြောနေတော့တဖြည်းဖြည်းနဲ့ပဲမနှက်ပြန်တဲ့ဘက်ကိုဆိုမယ်စစ်မှုထမ်းဆောင်ရေးကိစ္စစပြီးအဲ့အတွက်စစ်မှုထမ်းဆောင်ရေးကိစ္စမှာကံစမ်းမဲ့နှိုက်ရဖြစ်စေကိုယ်သဘောနဲ့ကိုယ်ဆန္ဒပြုရဖြစ်စေစည်ရင်ပေါက်သွားသူများသည်စည်ရင်ပါသွားသူများသည်28ဆိုရင်တချို့အခုတနင်္လာရီတိုင်းညချိုးမြူနေတယ်ပါ28 29 30ဆိုရင်ကျမကြီးစစ်စစ်မှုစခံရပြီမြမပြီ11အမျိုးတွေဆိုရင်မနှက်ပြန်တဲ့ဘက်ကဆိုစပြီဆိုတော့မနှက်ပြန်တဲ့ဘက်ကဆိုရင်ပဲကျမကြီးစစ်စစ်မှုတွေစပြီအဲ့မှာကျမကြီးစစ်စစ်မှုအောင်မြင်တယ်မအောင်မြင်ဘူးစစ်မှုထမ်းမှုကျမကြီးအဆင့်တန်းမှီတယ်စစ်မှုထမ်းမှုအစစ်တမ်းမှီတယ်ကျမကောင်းမှုသူကျမကြီးကောင်းမှုကြံ့ခိုင်နေသူဖြစ်တယ်ဆိုတာမျိုးကိုမရပြန်သက်ကကြာအဖြစ်အတွက်ပဲတချို့ကြတော့လဲစစ်မှုထမ်းမှုကျမကြီးတို့အစစ်ခံလိုက်ခါမှကိုတက်တလုံးဖုံးထားတဲ့ယောဂါတွေဘွားကနေပေါ်လာလို့အချက်တွေကွဲကြအောင်မလားမသိဘူးအဲ့ဒါလဲအချက်ရှိသေးတယ်တချို့တွေကကိုယ့်အကိုတော့ကျမ်းမာနေတယ်လားဟိုလေးအကိုစစ်ထည့်လိုက်တာဘီပိုးတို့စီပိုးတို့ဆိုတော့အဲ့တော့မှ short ဖြစ်ပြီးတော့ဘုံဆိုပြီးတော့ယောဂါတွေနဲ့ပြန်လာတယ်လူလေရှိအောင်မရှိသွားနိုင်သေးတယ်ဘာလို့လဲဆိုတော့ခင်ဗျားကိုယ့်အကိုလူကကျမ်းမာနေပဲထင်တာကျမကြီးစစ်စစ်ခိုင်ငါတော့စစ်မှုထမ်းမှုစက်မိုက်စစ်ခိုင်တော့ရင်ချင်းမိတယ်လို့ကိုယ့်ကိုထင်ကောင်းထင်ပါငါတော့စစ်မှုထားတော့မထမ်းတော့ကြောက်နေကြောက်နေမှာဟိုကတကယ်လေးဆေးလေးစစ်ချလိုက်ကောဘီဘိုးလေးစီဘိုးလေးဘာဘိုးညာဘိုးလေးတွေ့ပါလဲဆိုတော့ခင်ဗျားမခေါ်တော့ဒို့ဆိုပြီးလွှတ်ချလိုက်တော့နှလုံးရောဂါတွေဇီးကြိုးတွေသွေးကြိုးတွေကြောက်ကတ်တွေစသဖြင့်ရောဂါတွေတွေ့လို့ပါလွှတ်ချပြန်လွှတ်ချလိုက်လို့အဲ့တော့မှခင်ဗျားတို့မှနေနိုင်ကိုယ့်ကိုယ်ရှိတော့အကောင်းလို့ထင်တာဟိုလေးကခင်ဗျားကင်ဆာဆိုပြီးတော့ကင်ဆာဆိုပြီးစိတ်ပူပြီးတော့တော့ကနေပြန်လာမယ်လို့လေရှိကောင်းရှိလာနိုင်သေးတယ်ဆိုတော့မမေ့ကြနဲ့ဒါကြောင့်ခင်ဗျားစစ်မှုထမ်းစင်းရင်ပါသွားတိုင်းလေစမှုထမ်းရပါလို့ကိုကိုမမှတ်ကြနဲ့အောင်လို့ပြောရင်းနဲ့ Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ကဒီနေ့စဉ်ရက်တိုင်းမှာသတင်းတွေကိုတင်ဆက်ပေးနေတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ Channel မှာနေ့တိုင်းမှာ Live ကြည့်ရှုအားပေးနိုင်ပါတယ်လို့ဖိတ်ခေါ်လိုက်ပါတယ်နော်ကျွန်တော်ဆက်လက်ပြီးတော့ဗီဒီယိုကိုတောင်းပြီးမှ Reaction လုပ်ကြည့်လိုက်အောင်နော်စီထိုင်းရောက်မြန်မာတွေထိုင်းနိုင်ငံမှာရောက်နေတဲ့မြန်မာတွေတော်တော်များအနေခံဖြစ်စဉ်တစ်ခုတော့တော်တော်လေးဖြစ်သွားပါတယ်အဲ့ဒါကဘာလဲဆိုတော့ထိုင်းနိုင်ငံမှာပြီးခဲ့တဲ့2023ခုနှစ်အောက်တိုဘာလကနေပြီးတော့ဒီ March 18ရက်အထိ18ရက်အထိเนาะထိုင်းနိုင်ငံသားများကိုသာလုတ်ခွင့်ပေးထားတဲ့အလုပ်တွေကိုတခြားနိုင်ငံသားတွေကလုတ်လို့ဆိုရင်ဖမ်းလိုက်တာလူ900ကျော်ဖမ်းတယ်လူ900ကျော်ဖမ်းတယ်ထိုင်းနိုင်ငံမှာဖမ်းတော့เนาะအစိုးရပြီးခဲ့တဲ့အော်တိုဘာလကနေစပြီးတော့ပြီးဒီ March ပြီးခဲ့တဲ့လာမယ့်နှစ်ပြီးခဲ့တဲ့နှစ်အော်တိုဘာလကနေပြီးတော့အခု March 18ရက်နေ့အထိအတွင်းမှာဖမ်းလိုက်တဲ့လူ900ကျော်ရှိတယ်အဲ့900ကျော်ကဘာအတွက်ဖမ်းတာလဲဆိုတော့ထိုင်းနိုင်ငံသားတွေသာအလုပ်လုတ်ခွင့်ရှိတဲ့အလုပ်ကိုမြန်မာတွေကသို့မဟုတ်နိုင်ငံခြားသားတွေကဝင်လုတ်လို့သူ့ရဲ့နိုင်ငံသားရဲ့အလုတ်ကအခွင့်အလမ်းကိုကာကွယ်တဲ့အနေနဲ့ဖမ်းတာဖမ်းလိုက်တာလူ900ကျော်ဖမ်းတယ်အဲ900ကျော်တည်းက300ကျော်ကမြန်မာတွေ326ဦးထက်မနည်းကမြန်မာတွေဖြစ်နေတယ်ဆိုတော့ပြောရရင်တော့အဲ့ဖြစ်စဉ်ကဒီရက်ပိုင်းမှာဇက်လိုက်ဖြစ်သွားတယ်ပြီးခဲ့တဲ့ March 18ရက်နေ့ထိဖမ်းပြီးတဲ့နောက်မှာစည်ရင်ကမနေ့ရက်တနေ့ကမနေ့ကစပြီးထိုင်းမှာစထုတ်ပြန်တယ်ပြောပြတော့စည်ရင်ကြည့်လိုက်တော့မြန်မာ300ကျော်ဖမ်းခံရအကြောင်းရာထိုင်းမှာသာလုတ်ခွင့်ထိုင်းနိုင်ငံသားတွေသာအလုတ်လုတ်ခွင့်ရှိတယ်အလုတ်တွေကိုမြန်မာတွေအပါအဝင်နိုင်ငံခြားသားတွေကဝင်လုတ်နေလို့ဘလူတယောက်ကတော့ဗျာပွင့်လိုက်ပြန်တော့ဟိုမှာအလုတ်ကထိုင်းနိုင်ငံသားတွေကကန့်တတ်ထားတဲ့အလုတ်ဆိုတာပြောတာမသိဘူးပေါ့ဗျာမသိတော့မြန်မာတွေကလည်းကိုယ့်ရဲ့ဒီဘဝဝမ်းရည်အတွက်လုတ်လုတ်ကြတာပေါ့ကြတဲ့အခါမှာထိုင်းတွေကတိုင်လိုက်တာပေါ့ဒါငါတို့လုံတဲ့အလုတ်ကိုဒီကောင်ကြီးဝင်လုတ်နေပြီဆိုတော့နိုင်ငံခြားသားတွေဟိုလုတ်ခွင့်မပေးဘူးထိုင်းနိုင်ငံသားတွေကလုတ်ခွင့်ပေးတယ်ဆိုတဲ့အလုတ်မျိုးတွေဝင်လုတ်တဲ့အတွက်ဖမ်းတာဆိုတော့တော်တော်လေးဒါတနည်းအားဖြင့်ကြည့်ရရင်တော့ကျွန်တော်တို့နိုင်ငံသားတွေဟိုမှာကိုယ့်နိုင်ငံအားနေတဲ့ကအနှိမ်ခံရသလိုဖြစ်တာပေါ့တိုးတော်လည်းသူ့နိုင်ငံနဲ့ပြန်ကြည့်ရင်တော့သူ့နိုင်ငံသားတွေကိုသူကာကွယ်တာပဲဒါလည်းအမှန်တရားပဲဗျာအဲ့တော့သူ့မှာတော့သူ့လိုအဲ့လိုကာဝယ်တဲ့မြန်မာနိုင်ငံမှာလည်းအဲ့လိုကာဝယ်တဲ့ဥပဒေလေးထားဖို့တော့တင့်တယ်ကိုယ့်နိုင်ငံသားကိုအကျိုးစီးပွားကိုကာဝယ်တဲ့ဥပဒေလေးတွေပြဋ္ဌာန်းထားဖို့လိုတယ်ရှိရင်လည်းရှိမယ်ဒါမှမဟုတ်လည်းမသိချင်အောင်ဆောင်ရကြရလေရှိမှာပေါ့ဗျာကျန်တာပြောမလို့အများကြီးပါကျွန်တော်တို့ချင်မှာအားနေချက်တွေအများကြီးပါဆိုတော့အဖမ်းခံရတဲ့လူတွေကြည့်ရတော့ဖူကက်ကော့စမီပတ္တရာချင်းမိုင်မဲဆောက်အစရှိတဲ့ခရိုင်ဒေသတွေမှာအများဆုံးဖမ်းခံရတယ်တဲ့ဆိုတော့လောက်ရတဲ့လူတွေမြို့ကလမ်းဘေးမှာဈေးရောက်တာသပိန်ညက်တာရင်မောင်းတာနှိမ့်နေပေးတာမက်ဆေ့ချ်ပေါ့အစရှိတဲ့လူတွေမှာဝင်လုတဲ့အခါမှာဒါတွေကထိုင်းနိုင်ငံသားတွေပဲလုခွင့်ရှိတယ်ဒီမှာလေတခြားနိုင်ငံကြတဲ့လူခွင့်မရှိဘူးဆိုပြီးတော့ဖမ်းပလိုက်တာရှင်းမရောထိုင်းဆိုရတော့ဗျာရှင်းရှင်းပြောရင်တော့သူ့နိုင်ငံသားကိုသူကာဝယ်လိုက်တာပဲဒါပေမဲ့ကိုယ့်နိုင်ငံသားတွေအတွက်ကတော့သူ့နိုင်ငံသားကိုသူကာဝယ်လိုက်မယ်ကိုယ့်နိုင်ငံသားအတွက်ကတော့ထိခိုက်နေတာမျိုးဖြစ်သွားတယ်ဒီတွက်တော့ကျွန်တော်နိုင်ငံသားတွေတော်တော်စိတ်မကောင်းပါဘူးတိုးတော်လဲဘာတတ်နိုင်မလဲဗျာကိုက
နွမ်းပါတဲ့အခါသူများနိုင်ငံမှာသွားလှုပ်လို့ရတဲ့အခါကိုယ့်နိုင်ငံမတည်ငြိမ်အေးချမ်းတဲ့အခါသူများနိုင်ငံသွားလှုပ်လို့သွားရတဲ့အခါသူများနိုင်ငံပေးတဲ့အခွင့်အရေးတိုင်းပဲသူများနိုင်ငံဥပဒေတိုင်းပဲကျွန်တော်တို့ရှင်းသင်ဖို့ရှိသွားတာပေါ့ဒါကြောင့်သူများနိုင်ငံမှာသွားလှုပ်ရင်ကိုကဧည့်သည်ပေါ့ဧည့်သည်ဟာဧည့်သည်လို့ဘယ်နေရမယ်ဆိုတော့ကျွန်တော်တို့နားလေလာရတာပေါ့နော်တဖြည်းဖြည်းနဲ့ပုံပြီးနားလေလာတဲ့သဘောပါဒီလိုပါပဲနော်အဲ့တော့ဒါလည်းစိတ်မကောင်းစရာသတင်းဖြစ်နေထည့်ပြောတာပါဆိုတော့ကျွန်တော်ဒီနေ့နောက်တစ်ခုကတော့လာမယ့်အဲအဲ့ဒီခုနောက်တစ်ခုကတော့ပါလဲဆိုတော့ဒီမွေးဆေးဝါးတွေဖမ်းမိတဲ့ကိစ္စပြောပါမယ်မွေးဆေးဝါးဆိုရန်ကုန်မှာမွေးဆေးဝါးတွေအကြီးကြီးဖမ်းမိတဲ့ဖြစ်စဉ်ဖြစ်ပါတယ်ရန်ကုန်မှာရန်ကုန်သားရန်ကုန်ကရန်ကုန်ကအဲဘာခေါ်လဲရန်ကုန်စိတ်ကမ်းမှာပေါ့နော်ကျွန်တော်တို့ရန်ကုန်ကဒီစိတ်ကမ်းတစ်ခုမရန်ကုန်မြို့နယ်ရဲ့စိတ်ကမ်းတစ်ခုမှာနော်ကုန်တင်သင်္ဘောတစည်းပေါ်မှာအေးလက်နက်ကိုင်အဖွဲ့အတွက်ပို့မယ်ပို့မယ်ငွေ1ဘီလီယံငွေကျပ်1ဘီလီယံကျော်တန်ဖိုးရှိတဲ့မွေးဆေးဝါးတွေဖမ်းဆီးရမိခဲ့တယ်ဆိုတဲ့သတင်းပေါ့ဒါလေးကကျွန်တော်တို့စပြောရတာပေါ့နော်ရန်ကုန်မြို့ကနေစစ်တေမျိုးကိုပို့ဖို့ဆိုပြီးတော့ပြင်ဆင်နေတာပြင်ဆင်နေတဲ့ဟာကိုပဲကျွန်တော်တို့မရန်ကုန်မြို့နယ်ဘေးရန်တော်စိတ်ကမ်းမှာရှိတဲ့အမှတ်နဲ့တရားမှာစိုက်ကတ်ထားတဲ့ရန်ကုန်စစ်တေတင်ပေါ်ပြေးဆွဲတဲ့တင်ပေါ် MV စိန်ပြေမင်းဆိုတဲ့တင်ပေါ်အဲ့တင်ပေါ်ကိုသတင်းအရာပေါ့နော်သတင်းတွေရလို့ဝဲအောင်ရှာဖွေလိုက်တဲ့အခါမှာဒီစက်ကူကတ်တူပါတွေအတွင်းထဲကနေငွေကျပ် 1 ဘီလီယံကျော်တန်ကြီးရှိတဲ့ WY စာတန်းပါပိုင်းအောင်စိတ်ကြွယူသူဆေးပြတသန်းကျော်သိသိရမိခဲ့တယ်တဲ့နော်ဆိုတော့ဒီဖြစ်စဉ်ကိုကျွန်တော်တို့ထုတ်ပြန်ချက်တွေအရာပြန်ကြည့်လိုက်မယ်ဆိုရင်နော်ပြီးခဲ့တဲ့22ရက်နေ့ညနေပိုင်းလောက်ကအဲစစ်တေမျိုးမှာနေထိုင်တဲ့စစ်တေမျိုးမှာနေတဲ့ AA တောင်းချမ်းသူအဖွဲ့ AAPD AA ချမ်းဖက်ဖို့ AA ဖွဲ့ပေါ့နော် AA လက်နက်အဖွဲ့ရဲ့ထောက်ပံ့ရေးတာဝန်ခံတရားခံပြည်တန့်စင်ဦးဆိုတဲ့ပုဂ္ဂိုလ်ကဘူးတိတော်မျိုးမှာရှိတဲ့ AA လက်နက်အဖွဲ့ထောက်ပံ့ရေးတရားခံပြည်မေယူထွန်းဆိုတဲ့ပုဂ္ဂိုလ်နဲ့ချိတ်ဆက်ပြီးတော့မွေးစီဝါတွေကိုရန်ကုန်မြို့ကနေစစ်တေမျိုးနဲ့ဘူးတိတော်မျိုးကိုပို့ဆောင်နေတယ်ဆိုတဲ့ဒီသတင်းတွေကိုရတယ်ရတယ်တာဝန်ပြည်သူသိပြည်သူတွေကသတင်းပေးတဲ့အတွက်လုံးညွှန်းတက်ဖွဲ့ဝင်တွေကသူကစုံစမ်းမေးမြန်းမှုတွေလုပ်တယ်။ဘယ်လိုစုံစမ်းလဲဆိုတော့တာဝန်မျိုးနဲ့မြစ်တာညွန်ရက်ခွက်စက်မှု9လမ်းအိမ်မက်301ကိုဝင်ရောက်ရှာဖွေတယ်။ရှာဖွေတဲ့အခါမှာကျတော့မွေးစီဝါတေယူပို့ဆောင်ပေးတဲ့တရားခံထွန်းသိန်းအောင်နဲ့သူ့ရဲ့ဇနီးစုမြတ်ဝေးဆိုတဲ့နှစ်ဦးကိုပြီးခဲ့တဲ့27ရက်နေ့ကဖမ်းဆီးရမိတယ်။အဲ့တော့သူတို့ရဲ့ထွက်ဆိုချက်အရထွက်ဆိုချက်အရအဲ27ရက်နေ့ညနေပိုင်းမှာပဲမရန်ကုန်မြို့နယ်ဘေးအောင်စိတ်ကမ်းမှာရှိတဲ့အမှတ်နဲ့တံတားကနေစိုက်ကတ်ထားတဲ့ရန်ကုန်စစ်တွေတင်ပေါ် MV စိန်ပြင်းမင်းဆိုတဲ့ကုန်တင်ပေါ်ပေါ်မှာပဲသူတို့စစ်ဆေးချက်ရသူတို့ဆိုချက်ရအဲ့တမို့သွားဆက်လိုက်တဲ့အခါမှာအာခုနပန်းရောင်စစ်ကြွဆေးပြ WN ပန်းစားတဲ့မှာပန်းရောင်စစ်ကြွဆေးပြတတန်းကာရတမိုးဝေ WN ချက် WN လောက်ရှိတမိုးရှိတဲ့အားလုံးကိုဖမ်းဆီးရမိတယ်အဲ့တော့အဲ့မှာဖမ်းဆီးရမိခံရတဲ့စုမြဝေရဲ့ထွက်ဆိုချက်ရပြီးခဲ့တဲ့14ရက်နေ့ကမတ်လ14ရက်နေ့တုန်းကတဲ့စစ်တွေမျိုးဗောက်တီးစုရက်ကွက်မှာနေထိုင်တဲ့အမဝင်းခွဲဖြစ်သူအမဝင်းခွဲရဲ့ခမုန်းခင်မုန်းဖြစ်သူတရားခံပြီးတန့်စင်ဦးကနေပြီးတော့မွေးစီဝါတွေရန်ကုန်နဲ့စစ်တွေကိုပို့ဆောင်မယ်ဆိုရင်ငွေကျပ်300ပေးမယ်လို့ပြောတဲ့အတွက်သူ့ရဲ့ဒီစုမြတ်ဝေကသူ့ခင်မုန်းဖြစ်သူထွန်းသိအောင်နဲ့အတူတိုင်ပင်ပြီးတော့တို့လက်ခံလိုက်တယ်တဲ့လက်ခံပြီးတဲ့နောက်မတ်လ20ရက်မှာတော့တရခံပြေးတန်းစင်ဦးရဲ့ဒါတရခံပြေးကြော်ပိုင်သူဆိုသူရောက်လာတဲ့လာပို့ဆောင်ပေးတဲ့မွေးစီဝါတွေကိုဂေါ်စီလာစက်ပြာတောင်းတွေနဲ့အတူရောနောထုတ်ပို့ပြီးတော့ကတ်တူပါတဲ့ကိုထည့်ပြီးတော့ရခိုင်ပြည်နယ်စစ်တွေမျိုးကိုပို့ဖို့မရန်ကုန်မြို့နယ်ဘေးရန်တော်စစ်ကမ်းအမှတ်နဲ့တရားမှာစိုက်ကတ်ထားတဲ့စစ်တွေပြေးမဲ့MV စိန်ပြေမင်းတင်ဘောဘောဝိုင်းတင်ကြတယ်တင်ပြီးတဲ့နောက်မှာတော့ဒါပို့ဖို့ကြိုးစားနေနေခုနလိုဖန်ဆီးရမိခဲ့တယ်ဆိုတော့ AA ရဲ့ဒီ AA ရဲ့ဒီလုံရည်နေပေါ့နော်မွေးစေဝတေဥပ္ပဆောင်ရေးလမ်းကြောင်းလုပ်ငန်းစဉ်တွေအကြောင်းမှာကြည့်လိုက်တဲ့ခါမျိုးတော့2016ခုနှစ်ကနေစပြီးတော့ဒီကနေ့အချိန်ထိစုစုပေါင်း AA ရဲ့တေဥပ္ပဆောင်ရေးကြီးကြီးမားဖန်ဆီးရမိတဲ့ကိစ္စဟာစုစုပေါင်း6ချိန်တိတိရှိခဲ့တယ်တဲ့အဲ့ဒီအတွက်စုစုပေါင်းကြံ့ငွေတန်ဖိုးက294ဘီလီယံကျော်တန်ကြီးရှိတယ်ပတ်စံတွေအဲ့လောက်ရှိတယ်ပတ်စံတွေတံမွေးကြီးတန်ကြီးရှိတဲ့မွေးစေဝါတွေဖန်ဆီးရမိတယ်တဲ့အဲ့တော့ရှင်းရှင်းပြောရရင်ခင်ဗျာ2016ကနေအခုဒီနေ့အထိကိုမှစုစုပေါင်း6ချိန်ပဲဖမ်းမိသေးတယ်ကျွန်တော်ပို့ရလို့ပြောပြစီကျွန်တော်သိရတဲ့ information ပေါ့နော်အစိုးရတော့တစ်ခါမှထုတ်ပြန်တာမတွေ့ရဘူးဒါပေမဲ့ကျွန်တော်သိရတဲ့ information ခင်ဗျာဈေးကဘာဝင်းထဲမှာဖမ်းမိတဲ့မွေးစေဝါတွေကလည်း AA တွေအတွက်ဟာပဲ AA တွေဟာပဲရခိုင်ပြည်နယ် AA ရခိုင်ပြည်နယ် AA တွေလုတ်တဲ့ AA နဲ့နိုင်ငံဖွဲ့လုတ်တဲ့မွေးစေဝါတွေပဲကဲခင်ဗျာAA တွေဟာနော်ထွက်မြေနိုင်လို့အုပ်စုဟာရခိုင်ပြည်နယ်မှာမွေးစေဝါတွေအကြီးအကျယ်လုပ်နေတယ်ဆိုတာကိုစစ်တွေမျိုးမှာရှိတဲ့တာမန်အရသာတူတော်တည်တယ်တာမန်အရသာတူတော်တည်ဘာလို့ရုံညောင်းရင်မဲ့စစ်တွေမျိုးမှာရှိတာမန်အရသာတူတော်တည်တယ်စစ်တွေမျိုးမှာနေချင်းညာချင်းကြီးကျယ်ချမ်းသာလာတဲ့ကောင်တွေဘာလုပ်ငန်းလုပ်မှုတွေကြီးကျယ်ချမ်းသာလာကောင်တပုံးကြီးပေါ်ပေါက်လာတယ်စစ်တွေတွေကဆိုပေါက်တော့မျိုးကြီးပြာကျသွားတာတမျိုးကောင်တွေဘာလို့ဆိုတော့အဲ့ဒီမျိုးကအဲ့ဒီကနေပြီးတော့မွေးစေဝါတွေဖျက်တာတပုံးကြီးဖျက်ခဲ့တာရှိတပုံးကြီးပဲပေါက်တော့မျိုးပြာကျသွားတဲ့မွေးစေဝါအဲ့ဒါဖျက်လို့မရတော့တချို့မြို့တွေကမွေးစေဝါကို base time ဖြန့်တယ်မြို့တွေဖြစ်ကုန်တယ်ရခိုင်ပြည်နယ်တချို့မြို့တွေပတ်စံချမ်းသာရင်ပြီးရောတဲ့မွေးရရင်ပြီးရောပတ်စံရှိရင်ချမ်းသာရင်ပြီးရောငါတို့အကုန်လုပ်မယ်ဆိုတော့ရခိုင်တိုင်းသားအချို့ရှိတယ်တဲ့ AA နဲ့ချိန်ပြီးလို့လားအဲ့တို့တပြုံးကြီးပဲတဲ့အဲ့ဒါရခိုင်တိုင်းသားတွေကိုယ်တိုင်ကိုယင်ဖွင့်တာကျွန်တော်ဆိုတော့ခင်ဗျားပြန်တွေးကြည့်မယ်ဆိုရင်ဒီထွန်းမြတ်နိုင်လို့အုပ်စုကရခိုင်ပြည်နယ်ကို
မိုးရေစေဝါပြည်နယ်ပြောင်းလုပ်နေတာပဲခင်ဗျားတို့ကသူ့ကိုကျိုးစီးပွားအတွက်ရခိုင်ပြည်နယ်ကရခိုင်တိုင်းသားတွေကိုမိုးရေစေဝါရဲ့ကြေးကြုံနဲ့တားကောင်းနေပြောင်းလုပ်နေတယ်ပြီးတော့စစ်ဘေးရဲ့စစ်ဘေးဒဏ်ရဲ့တားကောင်းနေလုပ်တယ်ရှင်းပြန်စစ်လက်နက်ကတားစစ်လက်နက်ဘေးဒဏ်တင့်နဲ့တားကောင်းနေပြောင်းလုပ်နေတယ်ခင်ဗျားတို့ကဒါပေမဲ့လည်းဘယ်သူမှတားမယ်စီးမယ်လို့မရှိဘူးဆိုတော့တော့ဆိုးဆိုးဝါပဲအဲ့တော့ရခိုင်ပြည်နယ်မှာအေးကြီးထွားလာခြင်းနောက်ကြီးထွားလာပြီးတဲ့နောက်မရှိမနှောင်းပါပဲရှေ့စင်နောက်ဆက်ဆိုတော့မွေးရေးစေဝါလမ်းကြောင်းကြီးတယ်အကြီးအကျယ်ကြီးပြန်ကြီးပြန်ကြီးမလာတယ်ဆိုတော့တော်တော်ဆိုးပါဒါကိုအစိုးရအနေနဲ့တားဆီးကာကွယ်နိုင်ခြင်းမရှိခဲ့ဘူးမရှိခဲ့တဲ့ပြင်ကုဆိုရင်မြို့တွေပါတက်ကလက်လွတ်ဆုံးရှုံးရတယ်ဖြစ်ကုန်တဲ့အတွက်နောက်ပိုင်းမှာရခိုင်ပြည်နယ်ကြီးကခင်ဗျာတကယ့်ကိုမွေးရေးစေဝါပြည်နယ်ကြီးဖြစ်သွားတယ်မွေးရေးစေဝါမထုတ်လို့ပဲမွေးရေးစေဝါတည်ဆောင်ပို့ဆောင်ရကုန်တင်စိတ်ချလုပ်တဲ့စိတ်ကမ်းမျိုးကြီးတော့စိတ်ကမ်းဒေတာကြီးတော့ဖြစ်သွားနိုင်တယ်ရခိုင်ပြည်နယ်မွေးစေဝါရဲ့တကက်ကဘာအာရုံဆိုင်ရဲ့မွေးစေဝါဟိုမွေးစေဝါတွေအများဆုံးဖြန့်ပြီးတာပြည်နယ်ကြီးတော့ဖြစ်သွားနိုင်တယ်အဲ့ဒါကိုခင်ဗျားတို့ရခိုင်တိုင်းသားတွေအနေနဲ့စဉ်းစားကြည့်ကြဖို့လို့တင့်တယ်ငွေရရပြီးရောဆိုလုပ်လို့ရတယ်ဒါပေမဲ့တစ်ချိန်မှာတမိုင်းမှာအင်းစိတ်မှာမယန်းကုန်းမှာတရားခံဖြစ်ကုန်ပြီပဲနော်ကျွန်တော်ထောက်ပြောတာပေါ့တကယ်ပြောတာခင်ဗျားတစ်ချိန်မှာတမိုင်းမှာအင်းစိတ်မှာမယန်းကုန်းမှာတရားခံနေဖြစ်ကုန်ပြီပဲနော်တမိုင်းနေမကောက်အင်းစိတ်မယန်းကုန်းတွေပါတရားခံဖြစ်ကုန်ပြီခင်ဗျားတို့မမေ့ကြနဲ့ကိုပြည်နယ်ကြီးဟိုလိုကမွေးစေဝါပြည်နယ်ဖြစ်သွားပြီဆိုသွားပြီခင်ဗျားဝါဒေတာကိုမွေးစေဝါရဲ့ဒေတာလို့တတ်မှတ်ထားတယ်တစ်ကဘာလုံးကအဲ့လိုပဲရွှေတရရနေမျိုးမွေးစေဝါဒေတာကိုတတ်မှတ်ထားတယ်ရှမ်းပြည်နယ်မြောက်ပိုင်းတချို့နေရာတွေကိုမွေးစေဝါနေမျိုးကိုကိုတတ်မှတ်ထားတာခင်ဗျားရှောင်လို့မရဘူးအဲ့ဒါတွေကကဘာမှာမှတ်တမ်းပေါက်ပြီးတော့ဆင်းပေါက်သွားပြီအဲ့တော့အဲ့ဒေတာမွေးစေဝါဒေတာကခေါင်းဆောင်တွေလက်နက်ကိုင်ခေါင်းဆောင်တွေဘယ်တော့မှနိုင်ငံခေါင်းဆောင်တွေမဖြစ်ဘူးဘာလို့လဲဆိုတော့မွေးစေဝါတားကောင်းပြီမွေးစေဝါလမ်းကြောင်းကိုရွေးချယ်ထားလို့ဘယ်တော့မှမဖြစ်ဘူးမဖြစ်ဘူးအဲ့တော့အေးထုံးမြနိုင်ပြောပြောနေတဲ့ရခိုင်ဘရင်နိုင်ငံတော်ဆိုတဲ့အိမ်မက်ဟာရှင်းရှင်းပြောရရင်တော့သူ့အတွက်တော့အိမ်မက်ဒါပေမဲ့ရခိုင်တိုင်းသားတွေတော့နတ်ဆိုးပဲရခိုင်တိုင်းသားတွေမမေ့ကြဘူးလို့လို့လေခင်ဗျားတို့ကခင်ဗျားတို့တိတ်ပြီးတော့ယုံကြည်လို့လုပ်ရည်လဲလုပ်ကြဒါခင်ဗျားတို့အပိုင်းဒါပေမဲ့ကျွန်တော်ကပြောရတယ်တစ်ချိန်မှာခင်ဗျားတို့ရခိုင်ပြည်နယ်ကမွေးရေးစေဝါအများဆုံးဖြန့်ပြူတာပြည်နယ်ဖြစ်တယ်ဆိုတာမျိုးကိုအေးအေးချောင်းနာမည်တက်ခံရလိမ့်မယ်အဲ့ဒီချိန်ကျမှခင်ဗျားတို့ဟာကိုကျော်မျိုးမင်းကိုကျော်တို့ပြောတာတည်မှန်ပါလားဆိုတာမျိုးတော့နောက်တမရနဲ့ရလဲနောက်ကြသွားပြီကျွန်တော်မတက်နိုင်ဘူးခင်ဗျားတို့ကိုတိုင်းနဲ့ကိုကံပဲအဲ့ချိန်ကျရင်တော့ဘာဆက်ဖြစ်မလဲကျွန်တော်တို့မပြောချင်ဘူးဟုတ်ကဲ့ဒီလိုလေးကဒီလောက်ပါပဲเนาะအဆုံးကြည့်ပြည့်သူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏလေးကြာမှာနောက်ထပ်တရေတပုတ်ဗီဒီယိုတပုတ်နဲ့ပြန်တွေ့ကြမယ်เนาะ